ကျေးဇူးများတင်ပါတယ်ကျွန်တော်တပုတ်ထက်ဆိုပြတင်ပါတယ်ကျွန်တော်ရဲ့တခြင်းလေးမှာကိုနေတင်မှုသူပါဝင်တိခတ်ပေးကြပါလေနောက်တော့ကြည့်ပြပါကုနိုင်ဇောကုချင်ပြီSee you.